အဲ့တော့မင်းနဲ့မဆွေဖြောပြခြင်းနဲ့ဒီသင်းလေးရတော့မဆွေဟိုးရင်းနေရဆိုခဲ့တဲ့မယိုးနိုင်တဲ့နဗန်းစံလို့မြင်ရတဲ့သင်းလေးပါပဲမဆွေရဲ့ဂီတရောင်ရင်ပေါင်းသင်းမောင်နှမတွေအားလုံးကလည်းဝိုင်းဝန်းပြီးတော့ပါဝင်ကူညီသီဆိုပေးကြပါပါအဲ့တော့အားလုံးပျော်ပျော်ပါးပါးနဲ့လိုက်ဆိုလို့လည်းရပါတယ်နားဆင်ကြပါရှင်